ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့မနေ့ညက live လွှင့်သွားတယ်ပေါ့နော်ကိုဆွဲ Charge စီချောင်းကကိုဆွဲရဲ့ video file ဖြစ်ပါတယ်ပေါ့နော်အဲ့တော့တို့ဒီကိုဆွဲကသူ့ရဲ့ live ထဲမှာဘာတွေပြောသွားလဲဘယ်လိုအကြောင်းအရာတွေပါလဲဆိုတာကိုကျွန်တော်တစ်ချက်လောက်သွားပြီး reaction လုပ်ကြည့်လိုက်အောင်နော်၄ကီကိုတိုက်ပွဲဖြစ်တော့၄ကီကိုတိုက်ပွဲဝင်တိုက်ရင်းနဲ့ကျွန်တော်ဒီပြင်းခေါင်းဆောင်တယောက်ဖြစ်တဲ့အဖိုးကျော်တက်ဆိုတဲ့ဒီအဖိုးနောက်ကိုကျွန်တော်ပါလာခဲ့တယ်ပေါ့နော်အဲ့အချိန်နဲ့ကနေပြီးတော့ကျွန်တော်သူနဲ့နေလာတာအခုချိန်ထိပေါ့အဲ့အချိန်နဲ့ကနေပြီးတော့မှသူနဲ့နေလာတာအခုချိန်ထိအဲ့တော့ကျွန်တော်ကတော့အဲ့အချိန်မှာတော့ရဲဘော်ဘွားပေါ့ဗျာရဲဘော်ဘွားဖြတ်တန်းမှုပေါ့ရဲဘော်ဘွားဖြတ်တန်းပြီးတော့မှအဖိုးရဲ့တမက်ဖြစ်တဲ့ဆရာပွဲတော်ဆိုတဲ့ဆရာရဲ့နောက်မှာကျွန်တော်ကကျွန်တော်ရဲ့ PC ရဲ့ယောဟန်ရဲ့ဘိုင်းရက်ရဲ့ပေါ့နော်အဲကျွန်တော်တို့၄ယောက်ပေါ့ဆရာပွဲတော်ရဲ့နောက်မှာကျွန်တော်တို့ဆရာပွဲတော်ရဲ့တပယ်လိုက်လှုပ်ကြတာပေါ့လိုက်လှုပ်ကြရင်တိုက်ပွဲတိုက်ရင်တိုက်ပွဲတိုက်ရင်လှုပ်ရင်လူစုရင်းနဲ့နောက်ဆုံးဒီနေ့ဒီအချိန်ဆိုတော့ဒီလိုသိမ့်ပိုက်ရရှိထားမှုမျိုးဒီလိုမျိုးနည်းမြေစုမှုထားမှုမျိုးဆိုတော့အောင်မြင်မှုတွေရလာတဲ့အချိန်မှာကျွန်တော်ပြုံးပြုံးကြီးစိုက်ကြည့်နေတဲ့အပြုံးပိုင်ရှင်တစ်ယောက်ရှိတယ်အတယောက်ကတော့အဲနှစ်ယောက်ကခုနကကျွန်တော်ပြောတဲ့သူတွေပါပဲဆရာပွဲတော်ရဲ့အဲကျွန်တော်ဆရာပွဲတော်ရဲ့အဖိုးကျော်တက်ရဲ့အဲ့တော့ကျွန်တော်ကရဲဘော်သူများတချို့လူတွေလိုမျိုးအစိုးရနေပြီးတော့မှတိုင်းရင်ခန့်အပ်ပြီးတော့မှအရာရှိဖြစ်လာတာမဟုတ်ဘူးအရာရှိတော့မဟုတ်ပါဘူးဘယ်လိုပြောမလဲကောင်းဆောင်ပေါ့တောင်းဝင်ယူရတဲ့အပိုင်းပေါ့ဗျာစစ်သက်ဆိုတော့စစ်သက်စကားပေါ့လူလူနားနေတော့သိဆက်မှာမဟုတ်ဘူးအဲ့တော့အခုအဲ့လိုမျိုးအစင်းစင်းတက်လာတာပေါ့အစင်းစင်းတက်လာတဲ့အနေထားပေါ့အဲ့တော့ဆရာပွဲတော်နဲ့ကျွန်တော်တို့နဲ့အတူတူရှိတဲ့အချိန်မှာတော့ကျွန်တော်ကတော့ဆရာပွဲတော်ရဲ့တပည့်ပေါ့အခုအချိန်မှာတော့ကျွန်တော်ဆရာပွဲတော်ကတော့ကျွန်တော်ဆရာဖြစ်နေတုန်းပဲအဲကျွန်တော်ကတော့ကျွန်တော်တို့ PDF တက်ရင်မှာတော့ဟိုဘုံယူပြီးတော့မှကြွားဝါပြီးပြောနေတာမဟုတ်ဘူးနော်အဲအဓိကတော့ကျွန်တော်တို့ကြားထဲမှာရှိတဲ့ချစ်ချင်းမြတ်တာလေးတွေကိုမြင်အောင်လို့ကျွန်တော်ခိုင်းရှင်းပြတာပါအဲ့တော့ကျွန်တော်ကတော့အခုချိန်မှာတော့တရင်မူပြီးခဲ့တဲ့နှစ်2024ခုနှစ်အစပိုင်းမှာတရင်မူပြည့်ခန့်အပ်ခံရတဲ့အချိန်မှာတော့အဲကျွန်တော်ရဲ့ EAO လည်းဖြစ်တဲ့ကျွန်တော်ဆရာလည်းဖြစ်တဲ့ဆရာပွဲတော်ကပြုံးပြုံး insight ကြည့်ပြီးတော့မှလက်ခုပ်35ချက်တီးတယ်သူတို့ကပြုံးခဲရည်ခဲတယ်တအားခက်တီတီနေတဲ့သူတွေသိတာတယ်မှာပြီးရင်လည်းသူလည်းရွယ်သူတွေပဲဆိုတော့သူလည်းကျွန်တော်ကိုဇွဲလို့ပဲခေါ်တယ်ကိုဇွဲတဲ့ရင်ကနောက်လိုက်လာတော့ဟာတဲ့စင်ကြဖက်နဲ့လေးနဲ့တဲ့အဲဘယ်လိုလဲတေးသေးမဲမဲလေးပေါ့အခုကြတော့တဲ့နေနဲ့လူကြီးဖြစ်လာပြီတည်ရင်မှုဖြစ်လာပြီပေါ့နော်ငါရမ်းဝမ်းသာတယ်ဆိုပြီးတော့မှလေပြုံးပြီးတော့မှလေကျွန်တော်ကြည်ပြီးတော့မှလက်ခုပ်တီးရအောင်အပီရှိတ်လောက်တာပေါ့ဗျာကျွန်တော်အရင်ပျော်ရတယ်ကျွန်တော်တို့တော်လန်ရေးမှာဗျာတော်လန်ရေးဖြစ်တန်းနေတဲ့ဘဝမှာဟာဘာတွေမှမသိတဲ့ကျွန်တော်နားမလည်တဲ့အကြောင်းတရားတွေအများကြီးရင်ဆိုင်ရတယ်ဥပမာဘယ်လိုမျိုးကြီးလဲဆိုတော့ကျွန်တော်မသိတဲ့ကျွန်တော်အကြောင်းတွေပေါ့ကျွန်တော်မသိတဲ့ကျွန်တော်အကြောင်းတွေဆိုတော့ကျွန်တော်အကြောင်းလည်းမဟုတ်ဘူးဘယ်လိုသက္ကလုံကိုပြောရမလဲမသိဘူးဥပမာကျွန်တော်ကနောက်ွယ်မှာသူများတွေဆိုလို့ရှိရင်ဒီတော်လန်ရေးအတိုင်းဝိုင်းနဲ့အတိုင်းဝိုင်းနဲ့လူတွေပဲကျွန်တော်လိုက်ပြောတာကိုဇွဲကမိန်းမရှိတယ်ခလေးရရှိတယ်သမီးလေးပြီးရင်လည်းဟို KNDO မှာအကကော့သူလေးအာမီမှာကိုဇွဲကပြဿနာပေါင်း16000ဖြစ်ပြီးတော့ထွက်သွားတာတောင်းချမ်းသွားတာဘာအကြောင်းနေမှမသိကျွန်တော်မသိတဲ့အကြောင်းအရာတွေကိုကျွန်တော်အကြောင်းအရာကျွန်တော်လည်းမသိဘူးကျွန်တော်အကြောင်းအရာလည်းမဟုတ်တဲ့အကြောင်းအရာကိုလက်နဲ့ကင်ထားတဲ့စသားဆိုတဲ့ကောင်တွေကပဲပေါ့လို့ပဲသားတွေရှောက်ပြောနေတာတွေရှိနောက်တစ်ခုကကျတော့ချင်းချင်းနေမယ်နော်ကိုဆွဲကတက်မခွန်ဘက်ကလာတာဝေကြီးလိန်လေမှုနဲ့ထွက်ပြေးလာတာဘာအကြောင်းနေလဲမသိဘူးပါဗျာသိတယ်ပဲရှင်းပြောရလို့ရှင်ဒီယောက်ျားချင်းမနာလိုတဲ့အကြောင်းတရားတွေစစ်ကြောင်းစစ်သားချင်းမနာလိုတဲ့အကြောင်းတရားတွေတခြားပုဂ္ဂိုလ်ရေးမကျင်တဲ့အကြောင်းတရားတွေကနေပြီးတော့မှကျန်တဲ့တယောက် congratulation ပြောနိုင်ဖို့ appreciate လုပ်နိုင်ဖို့တော်တော်ခက်ခဲကြတယ်ထင်တယ်ဗျာကျွန်တော်တွေ့ရတာဟိုတိတ်အဆင်ပြေတဲ့ဒီတော်လည်းအတိုင်းဝိုင်းကြားထဲမှာကျွန်တော်တို့တကယ်တမ်းပြစ်တဲ့ဒီလက်နက်ငယ်ကနေစပြီးတော့မှလက်နက်ကြီးထိဥဆောင်ပြပြခဲ့တဲ့ကျွန်တော်တို့ဆရာကကျွန်တော်အဲ့လိုမျိုးဟိုပြစ်တဲ့အချိန်မှာ
အဲ့လိုမျိုးဖြစ်တဲ့အချိန်မှာတော့ဘယ်လိုပြောရမလဲအပီရှိတ်လို့တာပေါ့တစ်ခုတီးပြီးတော့မသူပြုံးပြီးကြည်နေတယ်အဲ့ဒီအပြုံးကတော်တော်မိုက်တယ်ဗျာတီးတာတော်တော်မိုက်တယ်ဗျာတော်တော်ပြေးသွားတဲ့ပြုံးတော့ပဲသူပြုံးပြီးပဲကြည်နေတယ်သူဘာမှစကားလည်းကောင်းကောင်းရေးရေးလဲလဲမတက်ဘူးသူပြုံးပြီးပဲကြည်ပြီးတော့မှသူစကားတစ်ခုနှစ်ခုပဲပြောတာမိုက်ကျွန်တော်အဲ့ဒါအရန်နှွေးထွေးတယ်လို့ခံစားရတယ်ကျွန်တော်တို့ဒီပြည်သူလူထုတွေမှာလည်းအဲ့လိုမျိုးတွေခံစားဘူးလားတော့မသိဘူးနောက်တစ်ခုကကျတော့ကျွန်တော်တို့အဖိုးပေါ့နော်ကိုကျော်တက်သူကတော်လန်ကြီးကိုဒီဇိုင်းမမက်လုပ်ခဲ့တာပေါ့ကင်းတော်လန်ကြီးခေါင်းဆောင်တထေးတွေအများကြီးရှိတယ်သူထက် run မမြင်ခဲ့တဲ့ကင်းတော်လန်ကြီးခေါင်းဆောင်တွေချမ်းသာကြွယ်ဝပြီးတော့မှစိန်ခံပြီးတော့မှနေတဲ့အချိန်မှာကျွန်တော်တို့အဖိုးကတော့ကျွန်တော်တို့နဲ့တူတူတောထဲမှာပဲပြစ်စားလိုက်တောခေါင်းတွေလိုက်ပြစ်စားလိုက်ရှင်းကပေါ်ချင်းရှင်းကပေါ်တော်ဝဲချင်းတော်ဝဲပေါ့ဗျာကျွန်တော်တို့နဲ့စင်ကြယ်ဖက်နဲ့အတူတူစီးပြီးတော့မှအခုချိန်ထိစင်းရဲနေတော့ပဲသူနဲ့တဝင်းခွဲသူနဲ့စိမ့်ဘက်တွေဆိုလို့ရှိရင်ချမ်းသာကုန်ပြီသူကတော့အခုချိန်ထိတော်လန်ကြီးပုံမှာပဲအာယုံဆိုင်ပြီးတော့မှစင်းရဲတုံးမွဲတုံးပြာတုံးပေါ့အဲ့တော့ကျွန်တော်တို့တက်ခွဲ justice ဆိုကြမှာဆိုရဲဘော်တွေအများကြီးရှိတယ်စေကန်းလည်းရှိတယ်စေယုံလည်းရှိတယ်ဒါနဲ့ကားကလစီးပဲရှိတယ်လစီးပဲရှိတော့တခါတလေစေယုံကိုပေးလိုက်ရတဲ့အခိုက်အတန့်တွေတခါတလေလူကျို့လူပိုတခါလေတဲတဲအဲ့လိုမျိုးအခိုက်အတန့်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ကားမရှိဘူးပေါ့ဗျာကားမရှိတော့ကျွန်တော်တို့ဒါကင်အီးကိုတယောက်ကပဲအရာရှိတယောက်ကပဲကျွန်တော်ကားမရှိဘူးဆိုတော့ကျွန်တော်ကားလေးလက်ဆောင်တစ်စီးပေးတယ်ပေါ့လက်ဆောင်တစ်စီးပေါ့လက်ဆောင်ရဲလို့မဟုတ်ပါဘူးအလုတ်ခိုင်းတဲ့ချိန်လွယ်လွယ်ကူကူသွားလာနိုင်ဖို့အတွက်ဘုကျော်ကျွန်တော်တို့ဖိုးကတော့မပေးနိုင်ဘူးလေကျွန်တော်တို့ဖိုးကတော့ဘာမှမရှိဘူးသူကကျွန်တော်တို့နဲ့တူတူပဲစားလိုက်တောက်လိုက်ဟိုရှိတာတွေစားလိုက်တောက်လိုက်ပြတ်တန်းတော့ကျွန်တော်တို့ဘုကျော်တက်ကတော့ဘာမှမပေးနိုင်ဘူးဒါပေမဲ့တခြားအကြီးဟိုလက်နှက်ကင်တယောက်ကကျွန်တော်ပေးတော့ကျွန်တော်ကလည်းအဖိုးကိုပြန်ကြွတော့အဖိုးဒီမှာကျွန်တော်စီးဖို့ကားလေးတစ်စီးရပြီဆိုတဲ့အချိန်မှာသူကျွန်တော်ကိုပြုံးပြုံးကြီးပဲကြည့်ပြီးတော့သူလေငါကောင်အစဉ်ပြေပြီငါကောင်အစဉ်ပြေသွားပြီဆိုတဲ့ပုံစံမျိုးကြီးနဲ့ဟိုချစ်ချစ်နဲ့နဲ့ကြီးကိုပြုံးပြီးတော့ကြည်နေတာအဲ့ဒါကျွန်တော်တော်တော်လေးကိုဝမ်းသာတယ်ဒါပေမဲ့တိတ်မကြပါဘူးကျွန်တော် RPG ဘို့အကျွေးမပေးနိုင်လို့ဆိုပြီးတော့မှအဲ့ကားလည်းပဲသူများ RPG ဘို့အကျွေးနိုင်ပြီးယူသွားတော့ဆိုင်ကယ်စီးရတဲ့အနေထားပြန်ရောက်သွားပြန်ပါဆိုင်ကယ်စီးရတာကတော့အနေထားနှိပ်တဲ့အနေထားကိုကျွန်တော်ပြောတာမဟုတ်ကျွန်တော်အခုချိန်မှာအလုပ်တွေများပြီဟိုရင်နေရတယ်အလုပ်တွေများတယ်အဲ့တော့တခါလေးစီဘွေတက်မှာတွက်ညာတက်အဲ့လိုမျိုးသွားတဲ့ခါကျရင်ကားမရှိတဲ့ခါကျတော့တော်တော်လေးကိုကတောင်းကလေးနိုင်တာပေါ့နော်။အဲ့ဆိုကျွန်တော်တို့တနေ့တနေ့သွားတဲ့နေရာတွေကဝေးတယ်။အိုးအရင်တော့လိုပဲဒေါနာတောင်ဘွားချောက်ခိုင်းပြန်ကြတော့နော်။ကျွန်တော်စကားကိုဆက်ရတယ်။အရင်တော့ဆိုရင်တော့ကျွန်တော်တို့ကပြဿနာမရှိဘူးလေ။နေကြီးကလည်းကြင်ကြင်လေးပဲ။နေတာကလည်းပုံရှိုးခွက်ရှိုးဟိုနေတာကလည်းပုံရှိုးခွက်ရှိုးဒေါနာတောင်မှာပဲနေတော့တရားတရားသွားလာနှုတ်ဆက်သွားတဲ့ခါကျရင်လမ်းလျှောက်ပဲသွားကြတာပြဿနာမရှိဘူးလမ်းလျှောက်တာလမ်းလျှောက်တာကြီးကတော့ဟိုအခက်အခဲမရှိဘူးပေါ့ဒါပေမဲ့အခုလိုမျိုးနယ်မြေစိုးမိုးနယ်မြေတိမ်ပိုက်မှုတွေကျယ်ပြန့်လာပြီးအုပ်ချုပ်မှုနယ်မြေတွေကျယ်ပြန့်လာတဲ့အချိန်မှာတော့ဒီတရင်တပ်ဖွဲ့တွေကိုသွားတာဖြစ်ဖြစ်ဒီအလုပ်ကိစ္စတွေသွားတာဖြစ်ဖြစ်တော့ကားလေးတစ်စီးလောက်ရှိရင်တော့ပို့ပြီးတော့မှအဆင်ပြေတာပေါ့ဗျာအဲ့တော့ကျွန်တော်ကားလေးတစ်စီးရတယ်လက်ဆောင်ရတဲ့ကားလေးတစ်စီးရတယ် RPG ဘိုးအကျွေးနှိမ်ခံရတော့ပါဝါပြန်ရောပါဝါတော့ဆိုင်ကယ်နဲ့ဗာနဲ့သွားတဲ့ချိန်မှာအဖိုးကျွန်တော်သူကျွန်တော်အဖိုးကိုပြောပြရတယ်အဖိုးကျွန်တော်ကားတော့သူများအကျွေးနဲ့နေဖို့တောင်းနေပြီကျွန်တော်ဘာလုပ်ရမလဲဆိုတော့အကျွေးကင်းတာပိုကောင်းတယ်တဲ့ငါတို့ကားမစီးရရင်စပိန်အဲဆိုင်ကယ်စီးမယ်ပေါ့ဆိုင်ကယ်မရှိရင်အရင်လိုစင်ကြယ်ဖက်နဲ့ပဲပြန်စီးမယ်ကွာတဲ့ပေးလိုက်တယ်အားနဲ့ကျွန်တော်လည်းအဖိုးကစင်တဲ့တရားမှိုင်းနော်ချပလိုက်ရောယူသွားဆိုပြီးတော့မှပေးတော့ကားမရှိတော့ပြန်ဘူးဗျာမရှိတော့လည်းပြဿနာမရှိပါဘူးဖိုးပြောတဲ့အတိုင်းပဲကျွန်တော်တို့ဆိုင်ကယ်အစုပ်လေးပဲ group ပဲအပြန်စီးပြီးတော့စီးဝေးသွားပါသွားဟိုသွားဒီသွားကံကောင်းကျင်တော့တိတ်မကြခင်မှာပဲကျွန်တော်တို့မထင်မထားတဲ့အခြေအနေပြီးတော့မှကျွန်တော်ကားလေးတစ်စီးလက်ဆောင်ထက်ရတယ်ဟောတော့လက်ဆောင်ထက်ရတော့သူလည်းတရင်ကြိုချထားပြီးသားကျွန်တော်ကိုလည်းတရင်ကြိုချထားပြီးသားအားနဲ့ကျွန်တော်ကားရတဲ့အကြောင်းသူ့ကိုကျွန်တော်ချက်ချင်းတောင်ပေါ်တက်ပြီးတော့မှသွားပြောပြီးတော့မှကားပဲစိုက်တော့မှရှိတယ်ဒီတစ်ပတ်လေးကိုမကုန်းမှတင်ပြီးကျွန်တော်လှမ်းပြီးတော့ငေးကြည့်နေအကားလေးရတယ်လှလိုက်တာတဲ့အာဘသူကားလဲတဲ့အဲသူတိပြီသူတိသွားပြီဒါပေမဲ့သူ
ပြုံးပြုံးကြီးနဲ့အဲ့ကောင်နဲ့မင်းနေတယ်တိတ်လိုက်တာပဲတဲ့ငါကောင်နဲ့အဲ့ကောင်နဲ့မင်းနေတယ်တိတ်လိုက်တာပဲတဲ့အဲ့ကားလေးရတယ်ရမ်းလှတာပဲတကယ်တော့ကားအဟောင်းလေးပါပဲဗျာတူတူတူမလှပါဘူးဒါပေမဲ့ तू ကကျွန်တော်ဟိုသူ့ကောင်အစဉ်ပြေသွားတဲ့အတွက် तू ကြည့်ပြီးတော့မှ तू ကျဉ်နဲ့နေတယ်အပြုံးပါလေအတားမိုက်တယ်ဗျာကျွန်တော်အဲ့လိုမျိုးခေါင်းဆောင်တွေရဲ့အောက်မှာကျွန်တော်ရှင်တန်ရတဲ့အတွက်ကြောင့်မို့ကျွန်တော်ကိုချင်းစာတရားကောင်းကောင်းထားနိုင်တယ်ဆိုတော့ကျွန်တော်တို့ကလည်းကိုချင်းစာတရားထားအဲ့လိုမျိုးခေါင်းဆောင်တွေနဲ့ကြုံရလို့ပေါ့ဗျာကျွန်တော်တို့လည်းလူငယ်ပဲလေရရှိလာတဲ့အခွင့်အရေးတွေပုံမှာမမောတက်တယ်တွေ့တာတက်တယ်စိတ်ဆဲထားခြင်းနဲ့စိတ်ရှိတယ်ဒါမဲ့ကျွန်တော်တို့ဆုံးလုံးနေနာခံတဲ့ကျွန်တော်တို့ရဲ့ဆရာပွဲတော်တို့ကျွန်တော်တို့ရဲ့အဖို့ကျော်တက်တို့သူတို့ရဲ့ရှင်သန်ရည်တည်မှုအောက်မှာကျွန်တော်တို့ကလက်နက်ကင်ဖြစ်ပြီးတော့မှလက်နက်ကင်ဘဝကြီးပြင်းကြီးပြင်းတယ်ဆိုတော့အသက်အရွယ်ကိုပြောတာမဟုတ်နော်လက်နက်ကင်ဘဝကြီးပြင်းလာရတော့သူတို့ရဲ့ဥဆောင်လက်ညှိုးမှုနဲ့တူဟိုကအဲ့ဒီရဲ့အမှုတွေကိုရခဲ့တာပေါ့အဲ့တော့နောက်ပိုင်းကျတော့ဟိုလည်းဘာမှမရှိဘူးကိုကောင်ထင်လည်းဘာမှမရှိဘူးအခုတော့အာကာကျော်တို့ဘာလို့တက်ခွဲမှုဖြစ်လာတဲ့အချိန်ဒါပေမဲ့အဲ့ဒီယာဒူးအမတ်မောလို့ပြောတာမဟုတ်ဘူးနော်ကျွန်တော်အခုပြောနေတာလေယာဒူးကိုမတ်မောပြီးအယာဒူးအကြောင်းတွေပြောနေတာပေါ့အဲ့ဒါလည်းကျွန်တော်အုံတော့ခင်မှာမရှိဘူးသို့တော်လည်းပဲစူးစမ်းမှုရဲ့ရလက်အဖြစ်ကျွန်တော်ပြောနေတာစူးစမ်းမှုရဲ့ရလက်တွေကိုကျွန်တော်ပြောပြနေတာပေါ့နော်အဲ့တော့ကျွန်တော်တို့ကောင်နေအခုချိန်မှာထိုက်တဲ့အနေထားတွေဖြစ်လာတဲ့အခါထိုက်တဲ့တိုက်ပွဲအောင်မြင်မှုတွေယူလာတဲ့အခါထိုက်တဲ့လူစုဆက်ဆံရေးအောင်မြင်မှုတွေနဲ့စကမ်းကိုပြန်ရောက်လာပြီးဆရာကြီးသားကတော့ဗာလုပ်လိုက်ပြီးကျွန်တော်ကတော့ဗာလုပ်လိုက်ပြီးကျွန်တော်ဘယ်စကမ်းကိုတော့ဘလို့ကြည့်ခဲ့တယ်ရန်သူကိုဘလို့နှိမ်နှင်းခဲ့တယ်အောင်မြင်မှုတွေနဲ့ပြန်လာတဲ့အခါပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကျွန်တော်လည်းကျွန်တော်ဖိုးလို့ပဲပြောစရာစကားလုံးတွေကမထွက်တော့ဘူးကိုကောင်ကိုပြုံးပြုံးကြီးပဲငေးကြည့်နေလိုက်တော့အဲ့ထဲမှာတော့ကျွန်တော်တို့နားလည်မလားမနားလည်ဘူးလားမသိဘူးပြောကျွန်တော်တို့ရဲ့ဖြတ်သန်းမှု relationship ထဲမှာကြမ်းတမ်းနေတဲ့ဘဝတွေထဲမှာအဲ့ဒီနှွေးထွေးမှုတွေကတကယ်အနစ်ပြနားလည်လားနားမလည်လားတော့မသိဘူးနားလည်ပါနော်ကိုစိုးကြီးအဓိကအဲ့လိုမျိုးပေါ့နော်လောကမှာတယောက်နဲ့တယောက်အောင်မြင်တဲ့အခါတယောက်အစဉ်ကြီးတဲ့အခါ appreciate လုပ်ကြပါအဲ့လိုပဲကျွန်တော်တို့အဖို့ကျွန်တော်တို့ငေးပြီးတော့မှပျုံပျုံကြီးနဲ့ပီတိဖြစ်ပြီးကြည်သလိုမျိုးတန်တယောက်အဲ့လိုကြည်စေခြင်းနဲ့ကြာသီးတာကျွန်တော်တို့လူပေါင်းလောကမှာပေါ့လူပေါင်းလောကတယောက်ကြိုးစားမှုနဲ့တက်လန်းသွားတဲ့အခါတယောက်ကျိုးစားမှုနဲ့ထိုက်တန်တဲ့အောင်မြင်မှုတွေရတဲ့အခါကျိုးစားမှုနဲ့ထိုက်တန်တဲ့အသီးပွင့်တွေပွင့်လန်းတဲ့အခါဘာကြောင့်တယောက်နဲ့တယောက် appreciate မလုပ်နိုင်ကြတာလဲဘာကြောင့်ဘုရားဘာသာမြန်မာနိုင်ငံတို့လို့ပြောပြီးတော့မှဖြစ်တွေးပေးတဲ့စိတ်ကိုချင်းစာတရားတွေအားနည်းကြတာလဲပေါ့ကျွန်တော်ဖြတ်သန်းခဲ့တဲ့လူဘဝပါအဲ့လိုမျိုးတွေတွေ့ရတာများတယ်ကြာတော့ဘယ်လိုပြောအောင်လဲကျွန်တော်ထောင်ကြဘူးလေထောင်ကြဘူးတယ်နောက်တစ်ခုကခရီးရန်အသက်တာမှာကျွန်တော်ကြိုက်တဲ့စကလုံးလည်းရှိထောင်ကြဘူးတယ်ကျွန်တော်ထောင်ဆိုတဲ့ definition ကိုကျွန်တော်အမြဲတမ်းဖွင့်ပြထောင်ဆိုတဲ့ definition ထောင်ဆိုတာကအကျင့်စာရိတ္တပြည့်ရင်းတဲ့သူတွေဒီလူလောကမှာမနေသင့်ဘူးလူပေါင်းစီကန်းရှိသောလူပေါင်းလောကမှာမနေသင့်ဘူးဆိုပြီးထောင်ထဲကိုပို့တာအဲ့တော့ထောင်ထဲမှာရှိတဲ့သူတွေကအကျင့်စရိုက်ပြည့်ရင်းတဲ့သူတွေပေါ့ဗျာဒီဘူးကအဖြစ်ထောင်ပြင်မှာရှိတဲ့သူတွေကတော့ဒါပြစ်မှုပြစ်တဲ့ဥပဒေတွေကိုမကျူးလွန်တဲ့သူတော်ကောင်းကြီးတွေပေါ့ဗျာထောင်ထဲကောင်တွေကတော့သူတော်ကောင်းတွေမဟုတ်ကြဘူးပေါ့အဲ့ဒါပြစ်မှုပြစ်တဲ့ကျူးလွန်လို့ထောင်ကြတာဟုတ်ကျွန်တော်ထောင်ကြတဲ့အချိန်မှာအော်ငါကတော့ပြစ်မှုပြစ်တဲ့ကျူးလွန်လို့ဒူးစရိုက်သမားမလို့ထောင်ထဲမှာနေရတယ်ဟိုရွယ်ရောက်လာတော့ထောင်ပြင်မှာရှိတဲ့သူတွေထောင်သားတွေထပ်ပို့ပြီးတော့မှပို့တာလားပို့ကောင်းလားပေါ့အဲကျွန်တော်အဲ့လိုမျိုးတက်ပို့တာလားပို့ကောင်းလားအဲ့တော့ထောင်ထဲမှာနေတဲ့အချိန်မှာကျွန်တော်ဘုရားကျောင်းတက်တော့ဘုရားကျောင်းမှာဓမ္မဆရာပြောတယ်စိမံသောမေတ္တာတရားမှာတဲ့ခွင့်လွတ်ခြင်းကိုမေးကြောက်ခြင်းထဲရတယ်လောကမှာလူတွေကခွင့်မတာတဲ့အခါကျရင်ကိုယ့်ပေါ်ကျူးလွန်တဲ့ကိုယ်ပေါ်ကျူးလွန်တဲ့အပြစ်တွေကိုခွင့်လွှတ်ပေးတဲ့ကြာတယ်အဲကျွန်တော်တို့လောကမှာအဲငါမင်းကိုခွင့်လွှတ်လိုက်တယ်ကွာခွင့်လွှတ်လိုက်တယ်ကွာဒါပေမဲ့ခွင့်လွှတ်လိုက်တယ်ဆိုပြီးကျွန်တော်တို့မမေးပြောက်မေးပြောက်လို့မရတဲ့အမျိုးတွေရှိ
ဟုတ်တယ်ခွင်းလွတ်လိုက်တယ်ဆိုပြီးတော့မှမေးပြောက်လို့မရတဲ့အမျိုးတွေရှိဘာဖြစ်လို့လဲကျွန်တော်တို့အချိန်အခါမသိလို့အာမတန်လို့အကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့ခွင်းလွတ်လိုက်ရတယ်ဒါပေမဲ့ကျွန်တော်တို့မေးပြောက်ခြင်းထည့်လို့မရဘူးသူကိုယ်ပေါ်လုတ်တဲ့ဟိုမေးပြောက်ခြင်းထားပေးလို့မရဘူးအဲ့တော့အဲ့ဒီဓမ္မဆရာတယောက်ကဟောတယ်စစ်မှန်သောမြစ်တာမှာတဲ့ခွင့်လွှတ်ခြင်းဖြင့်မေးပြောက်ခြင်းမှထည့်ရတယ်အဲ့တော့တစ်ဖက်လူကကျွန်တော်တို့အပြစ်တွေလှုပ်လာတဲ့အခါမှာကျွန်တော်တို့ကခွင့်လွှတ်ခြင်းအပြစ်သူ့ရဲ့အပြစ်တွေကိုပါမေးပြောက်နိုင်တဲ့စစ်မှန်သောချစ်ခြင်းမြစ်တာနဲ့အဲ့တော့တချို့ကောင်တွေကျွန်တော်ကိုယ်စားကျွန်တော်မမှီလာပါညာဆိုပြီးအတင်းလက်ဆွဲပြီးနှုတ်ဆက်ရင်ကျွန်တော်လေဖုံးလူတယ်ဆိုပြီးတော့ဆောက်ခေါက်ဖြတ်ရိုက်အဲ့လောက်ထိခွင့်မလွှတ်ပေးနိုင်တဲ့လူတွေနဲ့ကြုံရတာပေါ့အဲ့တော့ခုနကစကားကိုပြန်ဆက်ရရင်ကျွန်တော်တို့ထောင်ထဲမှာအကျင့်စာရိတ္တပြည့်ညွင်းပါတယ်ဆိုပြီးတော့မှလူစည်းကမ်းရှိသောလူပေါင်းလောကနဲ့ခွဲခြားပြီးထားတဲ့လူပုံဝင်တွေမှာကျွန်တော်ရှင်သန်ခဲ့တော့ကကျွန်တော်ခွင့်လွှတ်ခြင်းမှာကျွန်တော်မေးပြောက်ခြင်းထည့်ပြီးတော့မှမြစ်တာတွန့်ဝင်ဝဲဝဲလွန်းလာလာပြည့်ပြည့်နေနော်စကားပြောနေကွာရယ်အော်လမ်းရလည်းကြားတယ်ကွာအဲ့တော့ကျွန်တော်စကားကိုဆက်ကဲအဲ့တော့ခုနစကားကိုဆက်ရတယ်အဲ့ဒီကျွန်တော်တို့ထောင်ထဲမှာနေတော့တော့မှခွင့်လွှတ်ခြင်းမှာကျွန်တော်တို့မေးပြောက်ခြင်းတွေဟိုထဲနိုင်ခဲ့တယ်ပေါ့အဲ့တော့စီကံပြေဝတဲ့လူပတ်ဝန်းကျင်မှာနေထိုင်တဲ့အခါကျတော့စီကံပြေဝပါတယ်ဘယ်လိုအကျင့်စာရိတ္တကောင်းမွန်ပါတယ်ဆိုပြီးတော့မှထောင်ပြန်လူပတ်ဝန်းကျင်ပေါ့အဲ့ဒီပတ်ဝန်းကျင်ကိုကိုပြန်ရောက်လာတဲ့အခါကျတော့အဲ့ဒီပတ်ဝန်းကျင်တွေကလေတချို့ထောင်ထဲမှာရှိတဲ့ကောင်တွေထက်ကိုရုံမာတယ်အောက်တန်းကြတယ်ဖြူစင်ခြင်းအောင်ဆောင်ကြတယ်ဟိုကိုယ့်ရဲ့တရားတော်ပြတ်အဲ့တော့ဒီဖိုးသွားတဲ့လူပတ်ဝန်းကျင်အဲ့တော့ကျွန်တော်တခုပဲမှာကျင်တာပေါ့နော်အကြံဉာဏ်ပေးကျင်တာခုနကျွန်တော်အဖိုးကျွန်တော်ဆရာကျွန်တော်တို့ရဲ့စူးစမ်းမှုနဲ့ရလက်ထိုက်တန်တဲ့ရလက်တွေရတဲ့အခါမှာပျုံပျုံကြီးကြည်နေတဲ့အကြည့်မျိုးတယောက်နဲ့တယောက် appreciate လုပ်နိုင်တဲ့စိတ်ထားမျိုး congratulation လို့ online နဲ့စိတ်ထားမျိုးကိုချင်းစာတရားထားပြီးတော့တယောက်နဲ့တယောက်အဲ့လိုမျိုးလေးတွားရင်လူပတ်ဝန်းကျင်မှာဘလောက်များကောင်းမလဲဘလောက်များအေးချမ်းကြမလဲလို့ကျွန်တော်တွေးမိလို့အဲကျွန်တော်ဒါကျွန်တော်ရဲ့ Facebook မှာရှိတဲ့ကျွန်တော်ရဲ့ချစ်တော်ဒီကူမော်နမာရီကိုကျွန်တော်ခံစားမိတာလေးကိုရင်ဖွင့်တာပေါ့ဗျာပြောရမယ်ဆိုရင်တော့ခင်ဗျားတို့နဲ့စကားလာပြောတာပေါ့ဗျာအဲခင်ဗျားတို့နဲ့စကားလာဆိုလဲစကားမပြောကြရအောင်နော်လောကကြီးမှာအဲ့လိုမျိုးလေးဖြစ်စေချင်ခေါင်းပါတယ်ကိုစေခွင့်လွတ်ပါမေးပြောက်ခြင်းခွင့်လွတ်ခြင်းကိုမေးကိုယ့်ရဲ့ခွင့်လွတ်ခြင်းကိုတော့ကိုမေးပြောက်လိုက်ပါစစ်မှန်သောမြစ်တာဖြစ်ပါစေအဲ့လိုမျိုးဖြစ်စေချင်တယ်နောက်တစ်ခုကကျတော့စူးစမ်းမှုနဲ့အောင်မြင်မှုစူးစမ်းမှုနဲ့ထိုက်တန်တဲ့အောင်မြင်မှုတွေရလာတဲ့သူတွေကို appreciate လုပ်နိုင်တဲ့စိတ်ထားမျိုးထားကြပါလို့အဲကျွန်တော်စိတ်ခံစားမိသလောက်တာပြောပြတာပေါ့ကဲအဲ့တော့ဒါကတော့ကျွန်တော်ဖြတ်သန်းခဲ့တဲ့ခဲရကျွန်တော်သင်ခန်းစာယူတဲ့စိတ်တစ်ပိုင်းပေါ့စိတ်တစ်ပိုင်းကိုကျွန်တော်လာ share လုပ်တာပေါ့ကဲရမငွေထည့်ကြပါဦးတဲ့ဒါမြတပြဓမြဘူကြီးတဲ့တွန်းတွန်းတွန်းထဘာဖြစ်လို့လဲကျွန်တော်ရုပ်ကမင်းအွန်လိုင်းနဲ့တူနေလို့လားငါမင်းအွန်လိုင်းနဲ့တူဒီကောဓမြဘူကြီးနဲ့ကိုယ်ကောင်လူမားနေမင်းအွန်လိုင်းတူလို့ဟောငါမင်းအွန်လိုင်းနဲ့တူလားတိုင်းပြည်မှာဓမြဘူကတယောက်ပဲရှိတယ်အဲ့ဒါမင်းအွန်လိုင်းဟုတ်တယ်လူအခုတိုင်းပြည်ကိုအကြမ်းဖက်တော်နီးနဲ့မတရားသဖြင့်အာဏာရယူထားတယ်တိုင်းပြည်ကိုကာကွယ်ဆောက်ရှောက်မယ်ဆောက်ရှောက်ဖို့အတွက်မွေးထားတဲ့စစ်သားတွေကိုစစ်ခွေးဖြစ်အောင်လုပ်တယ်ဟုတ်တယ်ဒီကောင်းထက်ဓမြတိုက်တဲ့ကောင်ရှိသေးလို့ဟောဓမြဘူကြီးတဲ့ဓမြဘူကြီးကမင်းအောင်လိုက်ဟာဓမြဟုတ်တယ်လေဒီကောင်းလောက်ဓမြတိုက်တဲ့ကောင်မရှိဘူးလားဓမြကိုဘောမှပြီးတော့မှငါ့ကိုဓမြလာပြောလို့လည်းပြလို့လဲတောင်းဝဲချောလို့မလာလို့ဖြစ်နေရတယ်အဲကြရင်လည်းချောရတာလဲမချောကျင်တော့ပါဘူးကွာအပြင်းလာပြီးချောရတာအဲ့တော့ကျွန်တော်တီးတလောက်ကျွန်တော်ခံစားမိတဲ့နှုံးလေးတွေကို share လုပ်တာပေါ့နော်နောက်တစ်ခုကတော့ကျွန်တော်ကျွန်တော်ရဲ့ Facebook မှာရှိတဲ့ကျွန်တော်ရဲ့ G
ချစ်တော်ညီကောင်မတော်မတွေကျွန်တော်အခုခက်ခဲရင်ဆိုင်နေရတယ်ဗောနော်ဘာခက်ခဲလဲဆိုလို့ရှိရင်ကျွန်တော်တို့ကွန်ကရစ်ကိုမြို့ထဲမှာ60ရာခိုင်နှုန်းထိန်းချုပ်ထားတယ်မြို့ပြင်မှာအလုံးစုံထိန်းချုပ်ထားတယ်100ရာခိုင်နှုန်းဒီစစ်မှုမထမ်းမနေရဥပဒေထုတ်ပြန်တဲ့အချိန်မှာကွန်ကရစ်မြို့ကမပါခဲ့ဘူးဗောနော်အားကြောင့်တချို့သတင်းမီဒီယာတွေလည်းစမှုမထမ်းမနေရမြို့ကင်းလွတ်ခွင့်ရတဲ့မြို့အကြောင်းထုတ်ပြန်ရင်ကွန်ကရစ်မြို့အကြောင်းလေးပါထုတ်ပြန်ပါလို့တင်းကောင်းလေးပါကြတယ်ဒီလားအဲ့တော့ကျွန်တော်တို့ကအဲ့ဒီဟာကိုဆက်လက်တည်တက်ခိုင်မြဲဖို့အတွက်ကျွန်တော်တို့မှာကြည်လုံလောက်ရှိဖို့လိုတယ်ကျွန်တော်အဲ့ဒီအခက်အခဲတခုကိုရင်ဆိုင်နေရတယ်ကျွန်တော်တို့ချွေးနဲ့သွေးနဲ့ရင်းပြီးတော့မှရထားတဲ့နေမြေတွေကိုတလက်မမမဆုတ်ပါခြင်းဘူးရန်သူကျက်တော့အင်အားများပါပြီဟိုကြည်ထီလို့ပဲကျွန်တော်တို့တည်မယ်ကြည်မရှိလို့တည်ရတယ်ဆိုတဲ့ point မျိုးမရအောင်လို့ရေမုံငွေလာထည့်ပေးကြပါအောင်လို့ကျွန်တော်ရဲ့ messenger မှာ highlight ကျွန်တော်ရဲ့ messenger မှာ highlight ပါကျွန်တော်စောင့်နေမယ်ကျွန်တော်ရေမုံငွေလိုအပ်တယ်ကျွန်တော် Facebook မှာဆိုကျွန်တော်တောင်းချီမကြဘူးကျွန်တော်ဟီဟာပရိပဒါတွေပဲတင်တယ်ပြေပြေရှိရှိလေးတွေပဲတင်တယ်အခုတော့ကျွန်တော်လူတို့ကိုကြည်ကြပြစီဗျာဟုတ်ပြီဒါတော့ကိုစဲလို့သွားရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့ကိုစဲတို့ဒီကွန်ကရစ်မြို့ကိုတိတ်မိုက်ထားတာ60ရာခိုင်နှုန်းပေါ့နော်သူပြောတဲ့အတိုင်းဆိုရင်အဲ့တော့ပြည်သူစစ်ဥပဒေကအဲ့ဒီမြို့မှာမထီအောင်ဆိုတာတွေ့ရတယ်ပေါ့နော်အဲ့ဒါလည်းဝမ်းသာစရာပါပဲเนาะဟုတ်ပြီအဲ့တော့ကိုဇွဲကိုကူညီချင်တယ်ဆိုရင်သူ့ရဲ့ page မှာသွားကူညီလို့ရပါတယ်เนาะအဲ့တော့သူ့ရဲ့ page link ကိုလည်းကျွန်တော်အောက်မှာပေးထားပါမယ်เนาะအဲ့မှာသွားယူပြီးတော့link ကနေသွားယူပါမယ်เนาะကိုဇွဲစီမှာသွားယူမှာစကားပြောလို့ရတယ်ပေးလို့လို့ရပါတယ်เนาะဟုတ်ပြီဗီဒီယိုလေးရတာဒါပါပဲเนาะနောက်ထပ်ဗီဒီယိုတစ်ပုဒ်ချမှာကျွန်တော်ထပ်တွေ့ကြတာပါเนาะအားလုံးပဲ God bless you all